ကျော်လာတဲ့အခါပြုံးကျင်လာတဲ့ငါပြုံးပါတယ်စိတ်အေးသွားခဲ့တော့ရီမောကျင်လာတဲ့အလုံးရီမောနိုင်ပါတယ်ရီမောဆရာတွေအလဲကြားနေတဲ့အရာတွေဆိုပြကျင်တယ်ဆိုပြကျင်တော့ဆိုလိုက်တယ်ကြားကြမှာပါတကယ်မထူးကြဖြစ်စင်တွေပြောကြမယ်ဘာမှမထူးလဲနေလို့ရတာပဲနေနိုင်ကြပါတယ်ဘုသိသေးနေတော့ခဏဆောင်နေ အပြင်မသွားသေးပါခဏဆောင်နေကြမယ်မိုးလေးဆဲသွားပြီလမ်းတွေဆွတ်ဆွတ်နေနေ့တရက်အေးတယ်လာအပြင်သွားကြမယ်ဘဝတဲ့အလောက်ကတော့များတာပဲညက်ကန်နွမ်းတဲ့နေ့တွေကလည်းဘဝပါပဲမလိုချင်လို့ပဲရမယ်တဖက်ရင်ငွေလိုက်တော့နှုတ်စီပြောင်းဝင်သွားပြီပြန်လိုချင်လို့ပဲရမယ်ပဲရမှာလေ ကြည့်လာတာငါမေ့နေခဲ့တယ်လောကကြီးတဲ့သွားပြီလောကကိုမမြင်ဘူးငါဝေးနေခဲ့တယ်မမြင်လာတဲ့အကြောင်းတွေရေးချင်ခဲ့တယ်မမြင်လာမှတော့ဘယ်လိုလုပ်ရေးမလဲအဲအဲ့ဒါလည်းရေးတာပဲအသက်ကောင်ညှစ်ထုတ်ပြီးထင်းရောင်ထင်မာတွေတစ်ခုခုတော့ဖြစ်သွားပါရဲ့ဘီရိုတဲကဖြတ်သန်းမှုစက်ကလုံးများနောက်သိမ်းထားတဲ့ကာယံခကြီးသွားမှတ်တမ်းများပြန်ကြည့်ပါလေရေးချင်တဲ့ဆိုချင်တဲ့ ထုတ်လွှင့်ခြင်းနဲ့ဒါနဲ့တင်တရမကူမအားမောင်ကရာအင်ချရက်မကောင်းတကောင်းလေးများပကံနဲ့ပုံကတဲ့ခင်းထားလာစားပါလားဟုတ်ရဲ့လားလည်းမသိဘူးလွှင့်ပုံလွှင့်နီးသည်လိုက်ကြည့်တော့လဲအမှန်မှမရှိလွှင့်နီးသည်ထင်းသလိုပါပဲမြင်လိုတာတွေရော့ရှက်အင်ဂျင်နဲ့ပစိုးတထက်ဆော့ထင်းရဆိုင်စုံ